Kantkaw knowledge sharing ကနေပြီးတော့ကြိုးစားပါရခင်ဗျာ Kantkaw knowledge sharing ကနေပြီးတော့အပတ်စဉ်နိပညာနဲ့ဘုဒ္ဓတရားကိုတင်ဆက်ပေးလျက်ရှိပါတယ်အဲ့တော့ Kantkaw knowledge sharing ကို subscribe လုပ်ရတဲ့မိတ်ဆွေများကလည်းပဲ subscribe လုပ်ပြီးတော့ bell icon လေးတပီအပိတ်ကြပါထွက်ရှိတဲ့ဗီဒီယိုများကိုလည်းပဲ like share comment လုပ်ပြီးတော့ခွန်အားဖြည့်ဆည်းပြီးတော့အားပေးကြဖို့မျှတရကြပါတယ်